မင်္ဂလာပါရှင်မက်စကိုက်ပညာသင်ကြားရေး channel မှာကြိုဆိုပါတယ်ကျမကတော့ free ကိုစေတနာစာသင်ပိုင်းမှာပညာသင်ကြားနေတဲ့ဆရာမတော်ပန်းဖြူဖြစ်ပါတယ်ဒီနေ့သင်ကြားပေးမယ့်ဘာသာရပ်ကတော့လူမှုရေးဘာသာရပ်ဖြစ်ပါတယ်အရှိတ်ဘတ်ကုန်မြင့်ဒေတာအခန်းနှစ်ရဲ့အပိုင်းနှစ်ကြောင်းโอเคချေလို့ကြည့်ရအောင်နော်အရှိတ်ဘတ်ကုန်မြင့်ဒေတာရဲ့လူနေမှုဘဝအခြေအနေတွေဘယ်လိုရှိသလဲချေလို့မြင့်မြတ်တဲ့သင်မြင်ရာဒီဥထုတွေနော်ရေဒီအမြင်မြင့်တဲ့သင်မြင်ရာဒီဥထုတွေလေ့လာပြီးအရှိတ်ဘတ်ကုန်မြင့်ဒေတာမှာဘာတွေရှိလဲဆိုတာချေလို့ဆက်လက်လေ့လာပါမယ်နော်ဒီမဲ့ကွန်မြူနတီသားမှာဘာလူနေမှုဘဝပေါ့လူနေမှုဘဝအခြေအနေတွေဘယ်လိုရှိလဲဆိုတာလေ့လာပါမယ်။ရှင်းမဲ့ကွန်မြူနတီသားရဲ့မြို့တစ်ခုဖြစ်တဲ့ရှမ်းပြည်နယ်ရှိပင်လောင်းမြို့အကြောင်းကိုလေ့လာကြရအောင်နဲ့။နော်အရှိတ်ဘက်ဒီကွန်မြူနတီသားမှာရှိတဲ့မြို့တစ်မြို့တွေအားလုံးနေရာမှာမြို့တစ်မြို့ပေါ့နော်မြို့တစ်မြို့အကြောင်းဘယ်မြို့အကြောင်းလဲဆိုတော့ရှမ်းပြည်နယ်မှာရှိတဲ့ပင်လောင်းမြို့အကြောင်းလေ့လာပါမယ်တဲ့ပင်လောင်းမြို့တဲ့။အဲပင်လောင်းမြို့တွေကိုသူကပြထားတာပါနော်။ကြည့်ပါမယ်။ကျေဖတ်တိချေစာလေးတွေဖတ်ပါမယ်တိချေဖတ်တဲ့စာကိုကလေးတို့ကလိုက်လာနားထောင်ပြီးတော့စာလုံးပေါင်းလေးတွေကိုတေးချမှတ်ထားပေးမယ်တေးတေးချာချာလေးလိုက်ပြောကြမယ်เนาะတိချေတို့ Zoom class မှာဒီစာတွေကိုတယောက်ချင်းစီဖတ်ခိုင်းပါမယ်ကျေချေတို့စလိုက်ကြမယ်เนาะပင်လောင်းမြို့နယ်ဒီချင်းပြည်နယ်တောင်ပိုင်းတောင်ကြီးခရိုင်အတွင်းရှိပြီးပင်လောင်းမြို့ဒီပင်လယ်မျက်နှာပြင်အထက်မြင့်1463မီတာတွင်တည်ရှိသည့်ပင်လောင်းမြင်းမားသောတောင်များဖြင့်ဝန်းရံလျက်ရှိသည့်ပင်လောင်းကဘာမှရှိလဲချင်းပြည်တောင်ပိုင်းတောင်ကြီးခရိုင်မှာရှိတယ်။နောက်ပင်လယ်မြင့်နှင်ပြင်1463မီတာအမြင့်ရှိတယ်နော်။တောင်တွေနဲ့ဝန်းရံနေတယ်။ပင်လောင်းမြင့်တွင်ဒီတောင်ထဲများပေါ်များပြီးတောင်ထဲများမှာမြောက်မှတောင်တို့တွေ့တန်းလျက်ရှိသည့်လွယ်မောင်းတောင်မှာဒိုရီတား၏အမြင့်ဆုံးတောင်ဖြစ်သည်ဘလူးချောင်းဒီပင်လောင်းမြို့အနီးမှာဖြတ်သန်းစီစဉ်သည်ရဲ့เนาะတောင်တန်းများပုံများတယ်တောင်တန်းတွေပေါ်တယ်တောင်တန်းတွေကမြောက်ကနေတောင်တို့တွေ့တန်းစီစဉ်တယ်လွယ်မောင်းတောင်ကအဲ့ဒီဒေသရဲ့အမြင့်ဆုံးတောင်ပဲပေါ့เนาะတောင်ဖြစ်တယ်ဘလူးချောင်းကဘယ်ကနေလဲအဲ့ဒီကနေပြီးတော့ပင်လောင်းမြို့ကနေပြီးတော့ဖြတ်သန်းစီစဉ်တယ်တဲ့ပင်လောင်းမြို့နယ်ဤတောင်ပေါ်ဒေသများသည်အမြဆူဆူတော်ရသည်ဥဒုရှိပြီးတောင်ချေဒေတာများတွင်အပူချိန်ပုံများသည်နှစ်စဉ်ပြန်များအပူချိန်18 degree Celsius ခန့်နှင့်စုစုပေါင်းမိုးရေချိန် 2100 millimeter ကျော်ရရှိသည်မြေလောင်းပြုံးနေအတွင်းရှိတောင်ဆောင်များတွင်တီးနံကောင်းသောစိုက်ဖြိုးဖြစ်တွန်းနိုင်သည့်မြေစီလောကောင်းများရှိသည်တဲ့မြေလောင်းမျိုးကစိုက်ဖြိုးလည်းကောင်းနေတော့အပူချိန်ရလည်းတင်းတင်းမြတ်တာတဲ့မြေလောင်းမျိုးနယ်ကိုပင်လယ်မျိုးပင်လောင်းမျိုးနောင်တရားမျိုးပင်ပေါင်းလောင်းမြို့များအပါဝင်ကြီးရွာပေါင်း400လို့ပြင်ဖွဲ့ကြီးထားသည်။ဒါဆိုနေတော့အကြီးမဟုတ်ဘောနော်။နေထိုင်သူဦးရေမှာ38,000ကျော်ရှိပြီးပအုပ်လူမျိုး၊ရှမ်းလူမျိုးများသုံးနေထိုင်သည်။အများစုမှာဗုဒ္ဓဘာသာကိုကိုးကွယ်ကြသည်။နော်။ရှမ်းနေပအုပ်တွေနေထိုင်နေဗုဒ္ဓဘာသာကိုကိုးကွယ်ပါတယ်။မင်းလောင်းမြို့တွင်လက်ဖက်ပါဝင်တီးနံပင်ဆိုင်ဖြူချက်နေနေမင်းမျိုးကိုဆိုင်ဖြူကြသည်။လက်ဖက်ဆိုလက်ဖက်ချောင်းလုံငန်းများရှိသည်။ပင်လောင်းလက်ဖက်ဒီလူသိများထင်ရှားသည်လက်ဖက်အဓိကထွက်တာပေါ့နော်တခြားအလုပ်တွေလည်းအများဆုံးမျိုးစုံလုပ်ပါတယ်ဟုတ်ပါပြီဖျားရုပ်ဆက်ကြည့်မယ်လက်ဖက်ပင်ဒီလက်ဖက်ပင်ဒီကုန်းမြင့်ပြီးရေမဝိသည့်တောင်ကောင်းများတွင်ဆိုက်ဖြိုးဖြစ်သွန်းသည်ရဲ့ပင်လောင်းဒေသရှိလက်ဖက်ဆိုင်တောင်လူများသည့်ဒေသမျိုးရင်းလက်ဖက်များကိုအဓိကစိုက်ပျိုးကြသည်ထွက်ရှိလာသောလက်ဖက်ညွတ်များကိုလက်ဖက်ဆိုးလက်ဖက်ချောင်းနှင့်အချိုချောင်းထုတ်လုပ်ရာတွင်အသုံးပြုသည်လက်ဖက်ပင်ကိုစိုက်ပျိုးရာတွင်အစိမပျိုးထောင်ခြင်းနှင့်အပိုင်းမှပျိုးထောင်ခြင်းဆိုပြီးတော့ဟူ၍မျိုးရှိသည့်အစိမပျိုးထောင်ခြင်းတွင်၅နှစ်သက်တမ်းရှိသောရှိ၅နှစ်သက်တမ်းရှိမှသာစတင်စုခုဆွတ်နိုင်ပြီးအသွေးကောင်းမွန်သောလက်ဖက်များကိုရရှိသည့်အပိုင်းမှပျိုးထောင်ခြင်းသည်၃နှစ်သက်တမ်းတွင်စာတင်ကူးစွနိုင်ပြီးအထွတ်နှုတ်ပူမုံကောင်းမွန်သည်လက်ဖက်ပင်ဆိုင်ဖြိုးရန်တောင်သူများသည်ဆိုင်ဖြိုးမီမြေကိုဥစွာရှင်းလင်းရသည်ထို့နောက်53စင်တီမီတာအနက်ရှိသောသွင်းများကိုတူးရသည်တူး၍ဆိုင်ဖြိုးသည်စုခုမှုလွယ်ကူစေရန်တပင်နှင့်တပင်50စင်တီမီတာစည်းချပြီးတဒန်းနှင့်တဒန်း1မီလီမီတာစည်းချကဆိုင်ဖြိုးရသည်လက်ဖက်ပင်ကိုဖြိုးထောင်ပြီး6လကြာတွင်ကျင်းထဲသို့ရွှေ့ပြောင်းဆိုင်ရသည်လက်ဖက်ပင်သည်လက်ဖက်ပင်ဤနှစ်ချိန်ခံပင်အမျိုးအစားဖြစ်သည်မြေစီလွာကိုရေတိုက်စားခြင်းမှာကာကွယ်ရန်နှင့်မြေဆိုတက်ထိန်ထိန်ရန်တောင်ကောင်းများတွင်လေကားထင်းများအသုံးပြု၍လက်ဆိုင်ပြုကြသည်ဘာလို့ပြောချင်တာလဲဆိုချေရုအစနေစင်းမယ်နော်လက်ဖက်ကို
လက်ဖက်ကစိုက်ပြိုးပုံပြောတာပေါ့နော်တချို့တို့ဒီပင်လောင်းရဲ့အဓိကထုတ်ကောင်ကလက်ဖက်ဖြစ်တယ်ဆိုတော့လက်ဖက်ရဲ့စိုက်ပြိုးပုံပြောတာလက်ဖက်ကကုန်းမြင့်မြင့်နေရေမိုးဝဲတဲ့တောင်ဆောင်တွေမှာစိုက်ပြိုးဖြစ်ထွန်းနေစိုက်လို့ရတယ်လက်ဖက်ကိုအမျိုးမျိုးစိုက်တယ်တစ်ဖက်ဆိုလက်ဖက်ချောင်းစိုက်တယ်လက်ဖက်ဆိုကိုဆိုရင်လက်ဖက်ဆိုအဆေးကနေပြီးတော့ပြိုးထောင်တာလည်းရှိတယ်အကိုင်းကနေပြိုးထောင်တာဆိုပြီးနှစ်မျိုးရှိတယ်အဆေးကနေပြိုးထောင်ရင်၅နှစ်တသန်းရှိမယ်အရေသွေးကောင်းမွန်တဲ့လက်ဖက်တွေရမယ်နော်ပါလေနောက်ထပ်အကိုင်းအနေပြိုးထောင်မှာပြိုးထောင်ရင်ကြတော့၃နှစ်တက်တန်းရှိမယ်အတူကကြတော့ထွန်းနှုံးတိုးတယ်ပေါ့နော်ဒါပေမဲ့အစီအပြိုးထောင်တာပို့ပြီးတော့ကောင်းမဲ့လို့ထင်တယ်ပေါ့နော်လက်ဖက်ဆိုင်တဲ့တောင်သူတွေကဘာလို့ရလဲဆိုတော့ဘလို့ဆိုင်ဖြိုးရလဲဆိုတာကိုသူကပြောထားတယ်ဥစွာလက်ဖက်မြေကိုရှင်းတာပေါ့နော်မြေကိုရှင်းတယ်ကျင်းတဲ့50စင်တီမီတာစီတူးတယ်တူးပြီးရင်လက်ဖက်ကိုပြိုးတယ်ပြိုးပြီးတော့မှလက်ဖက်ပင်ပေါက်မှအဲ့ကျင်းနဲ့ကို6လကြာမှလက်ဖက်ပင်ကိုပြောင်းရွှေ့ဆိုင်ပြိုးရတယ်။နော်လက်ဖက်ကနှိရှေဆိုင်ပြိုးနှိရှေခံအပင်မျိုးစားဖြစ်တယ်။နောက်ပြီးတော့မြေစီလွာနဲ့ရေတိုက်စားတွေကတိုက်ဆောင်မှုရန်အကာအကွယ်အောင်လဲ။ဗာလဲတောင်ဆောင်များကိုလေကလေးဆိုင်ပြိုးနီးနဲ့ဆိုင်ပြိုးကြတယ်တဲ့။သက်ကြည့်ပါမယ်။လက်ဖက်ဆိုင်ပြိုးရတွင်အရေးရပင်နှင့်ရောနှောဆိုင်ပြိုးခြင်းဒီအရေးပါသည်။လက်ဖက်ပင်များကြတွင်အပင်ကြီးများကိုခက်ကျကျဆိုင်ဖြိုးပေးခြင်းဖြင့်လက်ဖက်ပင်များကိုစိုးတိုက်ထိန်းနိုင်နိုင်သည့်အပြင်မြေကြီးကခန်းချောင်းမှုနှင့်ပြုံးတိမှုတို့ကိုလည်းကာကွယ်ပေးသည်ထို့ပြင်တဘာဝတောအုံနှင့်တူသောရေမြေတဘာဝကိုရရှိစေနိုင်ပြီးလက်ဖက်အရည်အတွေးကိုကောင်းမွန်စေပါသည်လက်ဖက်ပင်အမြင့်50စင်တီမီတာခန့်ရောက်သည့်အခါစတင်ခူးဆွနိုင်သည်အရည်အတွေးကောင်းမွန်သောလက်ဖက်ရရှိစေရန်နှစ်ရွက်တညွန့်ခူးဆွမှုသည်ရေးပါသည်ထို့ကြောင့်လက်ဖက်ခူးသူများသည်ထိုနည်းတိုင်းခူးကြသည်လက်ဖက်အညွန့်ကောင်းများရရှိစေရန်အထွန်းနှုံးကောင်းစေရန်နှင့်လက်ဖက်ပင်မြင့်မြင့်လွန်လျင်လက်ဖက်ခူးသူများအတွက်ရက်ခူးရမှာခက်ခဲမရှိစေရန်လက်ဖက်ပင်မှကိုင်းများကိုဖြတ်ပေးရသည်။ကိုင်းဖြတ်ခြင်းကိုမပြုလုပ်ပါကအထွန်းနှုံးကြစေသည်။သို့သောလက်ဖက်ပင်မှကိုင်းများကိုကိုင်းဖြတ်ရာတွင်နေရသည်နှင့်မြေကြီးအဆိုတက်နည်းစဉ်တွင်မလုံဆောင်သင့်ပေ။ကိုင်းဖြတ်ခြင်းမှန်ကန်ပါကလက်ဖက်ထွန်းနှုံးကြပြီးအပင်ပျက်စီးနိုင်သည်ဖြင့်အထူးပြုဆိုင်လုံယူဆိုင်လောက်ကင်ကြရသည်။ဒါလည်းလက်ဖက်ချောင်းပဲသူပြောထားတာ။နော်လက်ဖက်ပင်ကိုဘယ်လိုဆိုက်ရလဲဆိုရင်အပင်ကြီးရေချားထဲမှာရောနှောဆိုက်တယ်ဆိုက်ရပါတယ်တဲ့အဲ့လိုဆိုက်လို့ရှင်မြေစီကပြုံးတိမှုတွေကိုလည်းကာကွယ်ပေးပါတယ်တဲ့နော်နောက်ပြီးတော့လက်ဖက်ကအပင်ကဘယ်လောက်ရှိလဲ50စင်တီမီတာခန့်အမြင့်ဆိုရင်စပြီးတော့ခူးလို့ရပါပြီခူးတဲ့အခါမှာနှစ်ရွက်တညွန့်စသဖြင့်လက်ဖက်ကူးနည်းတွေရှိတာပေါ့နော်လက်ဖက်ပင်တွေအရင်မြင့်သွားတဲ့အခါမှာလက်ဖက်ခူးတဲ့လူတွေခူးမရမှာဆိုလို့လက်ဖက်ကိုင်းလေးတွေကိုညှက်ပေးရပါတယ်အဲ့လိုကိုင်းညှက်လို့ရှင်ညှက်တဲ့အခါမှာတိုးနှုံအဲ့လိုကိုင်းတွေကိုနီးလမ်းမှန်စွာညှက်မယ်ဆိုရင်လက်ဖက်တို့လက်ဖက်တွေကပါလေဟိုလက်ဖက်ထွက်နှုံတိုးတယ်နော်အဲလိုနီးလမ်းမမှန်ကံမဲညှက်လို့ရှင်တော့ဘာဖြစ်လဲဆိုရင်လက်ဖက်တွေကထွက်နှုံရော့သွားပါမယ်နော်ထွက်နှုံကျဆင်းသွားနိုင်ပါတယ်အဲ့တော့ဂရုစိုက်ရမှာပဲနော်ဒါကတော့လက်ဖက်ချောင်းပြောထားတာပင်လောင်းမျိုးရဲ့အဓိကထုတ်ကုန်ကြောင်ပြောထားပါတော့ဆက်ပြီးတော့ဖတ်ကြည့်မယ်။ပင်လောင်းဒေတာတွင်လက်ဖက်ချောင်းနှင့်လက်ဖက်ဆူများကိုထုတ်လို့ရသည်တဲ့။လက်ဖက်ချောင်းတွင်အခါချောင်းနှင့်အချိုချောင်းဟူ၍ရှိသည်။အခါချောင်းကိုနေလန်း၍တော်၎င်းဆက်ဖြင့်အချောက်ခံ၍တော်၎င်းထုတ်လို့သည်တဲ့။ပင်လောင်းဒေတာတွင်လက်ဖက်လုပ်ငန်းလုပ်ကြရာတွင်အများစုမှာမီယိုဖလာနီးကိုအသုံးပြု၍လုပ်ကြကြသည်။မီယိုဖလာနီးဆိုသည်မှာစိုက်ခွင်းအတွင်းမှဟူးဆိုရရှိသောလက်ဖက်များကို50စက္ကန့်ခန့်အပူပေးခြင်းအမှုပေးထားသောလက်ဖက်များကိုဖျားချမ်းပေါ်တွင်လှိမ့်ခြင်းဖြင့်လှိမ့်ထားသောလက်ဖက်များကိုနေလန်း၍အချောက်ခံသည်ဤနည်းဖြင့်နှစ်ဖက်လက်ဖက်ချောင်းနေလန်းချောင်းရရှိသည်ယခုအခါခူးဆွလာသောလက်ဖက်များကိုဆက်ဖြင့်အမှုပေးပြီးပေါင်းခြင်းပေါင်းထားသောလက်ဖက်များကိုလှိမ့်ဆက်ဖြင့်လှိမ့်ခြင်းအချောက်ခံဆက်များကိုအသုံးပြု၍အချောက်ခံခြင်းများအချင်းဖြင့်လက်ဖက်ချောင်းဆက်6ကိုရရှိသည်လက်ဖက်ဆိုရရှိရန်ပေါင်းပြီးလှိမ့်ထားသောလက်ဖက်များကိုတောင်များမြေအိုးများဝါစစ်ဘူးများနှင့်အိမ်များတွင်ဖိသိမ်၍နှလားခံထားရသည်အချိုချောက်ပြုတ်လောက်ရာတွင်လက်ဖက်ရွက်များကိုအလုံးပိတ်ထားသောအခန်းတွင်ဖြန့်ခင်းထားပြီးညှိုးသွောအောင်ပြုတ်လောက်ရသည်ထို့နောက်ဆက်ဖြင့်ခြေ၍ဟေးပြီးဆိုးဆွသောနေရာတွင်3-4နာရီထားကြာအောင်ထားပေးရသည်ပြီးလျင်ဆက်ဖြင့်အပူကိုအချိန်ကိုထိန်းညှိကအချောက်ခံပေးပြီးလျင်အယောင်နှင့်အနှံ့ရသာကောင်းမွန်သည့်အချိုချောက်ကောင်းများရရှိနိုင်ပါသည်ဒါလည်းသူကပါလေလက်ဖက်အချိုရောက်နေအခါချောင်းနဲ့အချိုချောင်းဆိုပြီးတော့လက်ဖက်အချောင်းကိုပဲသူကထပ်ပြီးတော့ရှင်းလင်းထားတာပေါ့နော်ပင်လောင်းမှာလက်ဖက်ချောင်းကိုမျိုးစုံထုတ်လုပ်ကြရတယ်ပေါ့နော်လက်ဖက်ချောင်းတွေလက်ဖက်ဆိုတွေထုတ်လုပ်ကြရတယ်အဲ့ဒီမှာမှလက်ဖက်ချောင်းမှာပါရှိတယ်ဆိုတော့အခါချောင်းနဲ့အချိုချောင်းဆိုပြီးတော့ရှိပါ sorry အခါချောင်းနဲ့အချိုချောင်းဆိုပြီးတော့ရှိပါတယ်
အချို့ကြောင့်ကိုနေလန်းပြီးတော့နေလန်းလို့လည်းရတယ်เนาะဆက်နဲ့လည်းဟိုဟာဖြစ်လို့ရတာပေါ့ခြောက်လို့ရပေါ့အများအဖြစ်ကပင်လောင်းမြို့နယ်မှာမီယိုဖလာနီးအတိုင်းဟိုလက်ဖက်ကိုလုပ်ငန်းကိုလောက်ကင်ကြတယ်ဘယ်လိုမျိုးလဲဆိုတော့မီလိုဖလာနီဆိုတော့စိုက်ခင်းမှာစိုက်ခင်းရနေပြီးတော့ခူးဆွလာတဲ့လက်ဖက်ကို9မိနစ်အလောက်အပူပေးမယ်အပူပေးပြီးတော့အဲ့လက်ဖက်ကိုအာဘယ်လိုပြောဖျားအပေါ်မှာလှိမ့်မယ်လှိမ့်ပေးပြီးတော့အာဘာလုပ်ထားလဲဆိုတော့နေလှိမ့်ထားတဲ့လက်ဖက်ကိုနေလှမ်းမယ်เนาะအဲ့ဒါကနေလှမ်းချက်လက်နဲ့လှုပ်တာပေါ့နောက်ပိုင်းတိုးတက်လာတော့ဘာနဲ့လှုပ်လဲဆိုတော့ဆက်နဲ့အပူပေးတယ်ဆက်တဲ့ထည့်တယ်အပူပေးတယ်ပေါင်းတင်တယ်ဟုတ်လားပေါင်းတင်နေဆိုတော့ပေါင်းလိုက်တာပေါ့ပေါင်းလိုက်တယ်ပေါင်းထားတဲ့လက်ဖက်ကိုလှိမ့်တယ်အချောက်ခံဆက်ကိုအသုံးပြုပြီးချောက်ခံတယ်အဲ့ဒါကြတော့ဆက်ချောက်ဆက်နဲ့ချောက်ထားတယ်အပူတိုက်ထားတာပေါ့ကွာတီချေတို့ဒီဘက်ခင်မှာဆက်ကြိယာအကုန်လုံးပေါ်လာတော့ဆက်တင်နေအသုံးပြုတာပေါ့နော်လက်ဖက်ဆိုရချင်းရဲ့နဲ့လက်ဖက်ဆိုရရှိဖို့ကြာကြတော့လက်ဖက်တွေကိုပါတယ်လေတောင်းနေမြေအိုးတွေဝါဆစ်ဘူးတွေအဲ့တွေနဲ့ဖိတိတ်ထားပြီးတော့လက်ဖက်ကိုအရင်တိတ်ကြတယ်လက်ဖက်ဆိုကြတော့အာနော်တိတ်ပြီးတော့မှနလခံထားရတယ်။လက်ဖက်ချောက်ပြုတ်လုံးတဲ့အခါမှာဘာလို့လဲဆိုရင်လက်ဖက်ချောက်ကိုအလုံးပိတ်ထားတဲ့အခန်းတစ်ခုမှာ3-4နာရီခန်းဖြန့်ထားပြီးညှိုးသွားအောင်ပြုတ်လောက်ရတယ်။ပြီးရင်ဆက်နဲ့ခြေပြီးတော့အေးတဲ့နေရာမှာ3-4နာရီလောက်ထားရတယ်။နော်။အပြီးမှာအပူချိန်ထိန်းညီပြီးတော့အချောက်ခံပေးမှသာအယောင်နဲ့အရသာကောင်းမွန်တဲ့အချိုးချောက်ကောင်းတွေကိုရရှိပါသည်။ရရှိပါတယ်ပေါ့နော်။ဒါကသူပြောပြထားတာပါ။လက်ဖက်ရဲ့လုပ်ငန်းလုပ်ပုံပေါ့မိကုံများတော့တီချဲနဲ့တူတူဖြေပါမယ်တီချဲဒီနေ့ကစာပဲစာရီပဲဖတ်ပြသွားတာပေါ့နော်စာရီပဲဖတ်ပြသွားတာကလေးတို့အသွားတွေစာကိုဒီလိုကြည့်ဖတ်တဲ့အခါပေါ့အသွားကြည့်ဖတ်တဲ့အခါမှာညံအောင်မှန်အောင်လေးဖတ်ပါနောက်ပြီးကိုဖတ်သွားတဲ့စာကိုမြန်မာစာပေါ့နော်မြန်မာစာပဲကိုဖတ်ထားတဲ့မြန်မာစာကိုမြန်မာလိုနားလည်နိုင်အောင်ကြိုးစားပါနော်ကြိုးစားကြပါအင်္ဂလိပ်စာရီပိုင်းဒီချက်မဆိုလို့သေးဘူးမြန်မာစာဆိုရင်တော့မြန်မာလိုနားလည်နိုင်အောင်စူးစမ်းပေးကြပါဒီချက်ကိုဟုတ်ကဲ့ပါ Therini ဆက်ဖက်ဆက်ပြီးတော့သွားပါမယ်နော်လက်ဖက်လုပ်ငန်းလောက်ကင်သူပြောပြရဲလက်ဖက်အကြောင်းလက်ဖက်လုပ်ငန်းအကြောင်းနားထောင်ကြည့်ရအောင်နဲ့လက်ဖက်လုပ်ငန်းကိုလောက်ကင်တဲ့လူပြောတယ်နော်လက်ဖက်လုပ်ငန်းအကြောင်းနဲ့သူကဘယ်လိုပြောလဲချေလို့ကြည့်ပါမယ်ဟုတ်ပြီနော်ဒီမှာပင်လောင်းမြို့အကြောင်းကိုပြောတယ်ပင်လောင်းမြို့ရဲ့လက်ဖက်ဆိုင်တဲ့အကြောင်းကိုပြောတယ်ပြီးတော့လက်ဖက်အကြောင်းကျဲတော်ဝင်ရေးထားတယ်ပင်လောင်းဒေသမှာတဲ့လက်ဖက်လုပ်ငန်းလောက်ကင်သူအများစုကမီယိုဖလာနီကိုအသုံးပြုပြီးမိသားစုလုပ်ငန်းကနေမိသားစုလုပ်ငန်းအနေနဲ့လောက်ကင်ကြတယ်လက်ဖက်ခူးတာကိုဖေဖော်ဝါရီလကုန်ကစပြီးနိုဝင်ဘာလစန်းထိခူးကြတယ်လက်ဖက်ညွန့်တွေအထွက်များတဲ့အချိန်မှာတော့လက်ဖက်ခူးလှုပ်သားငှားရမ်းဖို့အခက်တွေးရတယ်။အဲ့ဒီအခါအချင်းချင်းဝိုင်းကူပြီးခူးပေးကြရတယ်။တချို့လက်ဖက်ဆိုင်တောင်သူတွေကခူးပြီးလက်ဖက်ညွန့်တွေကိုလက်ဖက်ကုံတွေတွေစီရောင်းလိုက်ကြတယ်။ကုံတွေတွေကအလုတ်သမားတွေငှားပြီးလက်ဖက်ချောက်လက်ဖက်ဆိုတွေလှုပ်ကြတယ်လို့တောင်သူတွေကိုယ်တိုင်လှုပ်ထားတဲ့လက်ဖက်ချောက်လက်ဖက်ဆိုတွေကိုလည်းဝယ်ကြတယ်။အဲ့ဒါတွေအားလုံးကိုအိတ်ကြီးတွေနဲ့ထည့်ပြီးမြို့ကြီးတွေမှာရှိတဲ့လက်ဖက်ပွဲရုံတွေစီရောင်းကြတယ်။ပွဲအောင်ရောင်းမှလက်ဖက်အမျိုးအစားအမှုကြံခွဲကြပြီးမြန်မာနိုင်ငံအနှံ့ကိုတင်ပို့ရောင်းချတယ်။လက်ဖက်လုပ်ငန်းဟာတစ်နှစ်လုံးနီးပါးဝင်ငွေရတဲ့လုပ်ငန်းလည်းဖြစ်တယ်။လက်ဖက်လုပ်ငန်းလုပ်ကင်တဲ့အခါမြေပြုတ်ပြင်ခြင်းအပင်ကိုင်းဖြတ်ခြင်းလက်ဖက်ခူးခြင်းလက်ဖက်ဆိုလက်ဖက်ချောက်ပြုတ်လုပ်ခြင်းထုတ်ပိုးပြင်ဆင်ဖြန့်ဖြူးခြင်းစတဲ့လုပ်ငန်းတွေရှိတယ်။ဒီလုပ်ငန်းစဉ်တွေဖြစ်နေပေါ်မူတည်ပြီးလုပ်သားအများအပြားလိုအပ်တယ်ဒါကြောင့်ဒေသကလုပ်သားတွေကိုငှားရမ်းလုပ်ကင်ကြသည်ကြတဲ့အတွက်ဒေသခံတွေအတွက်အလုပ်ကင်တွေရရှိစေတယ်လက်ဖက်ဆိုင်ဖြူတာဟာဒေသမှာနေထိုင်သူတွေအတွက်မိသားစုဝင်ငွေရရှိရေးအပြင်ဒေသဖွံ့ဖြိုးရေးအတွက်အလွန်ရေးပါတဲ့လုပ်ငန်းလည်းဖြစ်တယ်ယခုအခါလက်ဖက်ကိုမီယိုဖလာဆိုင်ဖြူနီးတာမှာစခင်မီနီးစနစ်တွေသုံးပြီးဆိုင်ဖြူဖို့ကြိုးစားလာကြတယ်ဒီလိုခင်မီနီးစနစ်တွေသုံးပြီးစနစ်တကျဆိုင်ဖြူရင်လက်ဖက်အထွတ်နော်တိုးလာပြီးပုံမကောင်းမွန်တဲ့အရေးတွင်းမြင်လက်ဖက်ကောင်းတွေရရှိမှာဖြစ်တယ်။ဒါကြောင့်ပင်လောင်းဒေသကတောင်သူတွေကိုနီးပညာပေးတာတွေခင်မီနီးစနစ်တွေအသုံးပြုနိုင်မယ်အခွင့်အလမ်းတွေဖန်တီးပေးမယ်ဆိုရင်မြမလက်ဖက်ကိုကပ္ပဈေးကွက်အထိတင်ပို့လာနိုင်မယ်။လေးချင်ငန်းနေတော့ဒီချိန်နဲ့တူလောက်ပါမယ်နော်။သူကဘာပြောထားလဲဆိုရင်လက်ဖက်လုပ်ပုံအစဉ်အဆက်ကိုပြောထားပြီ။အဲ့တော့ပါလေပင်လောင်းဒေတာရဲ့အ
ခြေအနေကိုပြောပြတယ်ဟုတ်တယ်နော်လူနေမှုတွေအခြေအနေကိုပြောပြတယ်ဘလို့လဲဆိုရင်ကလေးတို့ကအာတချေပုံမြင်လို့ပဲပြောပြမယ်နော်ပင်လောင်းဒေသမှာလူတွေအများစုကမီယိုဖလာဒီလုပ်ငန်းဖြစ်တဲ့လက်ဖက်လုပ်ကိုပဲလုပ်ကြတယ်ပေါ့နော်အဲ့တော့လက်ဖက်လုပ်ကိုလုပ်တော့သူ့ခြံလေးမှာလည်းလက်ဖက်တွေကူရမယ်ကိုယ့်ခြံလေးလက်ဖက်တွေကူရမယ်အဲ့ဒီချိန်ကျရင်ဘာဖြစ်လဲဝလုံသားမလုံလောက်တာတောင်ဖြစ်တယ်ဟုတ်လားအဲ့လိုသမားတွေကသူ့ခြံမှာကူးနေလို့ဒီဘက်ခြံကိုမလာဘူးစသဖြင့်နေတောင်ရှိပါတယ်နော်အဲ့ဒီကြရင်တော့သူတို့အချင်းချင်းကအော်ဒီဘက်ခြံခူးပြီးွားရင်ဒီခြံခူးပေးပါမယ်အစားသဖြင့်အဲ့လိုမျိုးပေါ့နော်တချမ်းတချမ်းမျှသုံးကြရတယ်။ဟုတ်ပြီပြီးသွားလို့ရှိရင်ဘယ်လိုလုပ်ရလဲဆိုတော့လယ်ဒီပေါ့နော်ခြံမဟုတ်ဘောလယ်ဒီပေါ့နော်လက်ဖက်တွေခူးပြီးွားရင်လက်ဖက်ကုံတွေတောင်သူတွေကလက်ဖက်ကုံတွေကြီးကိုလက်ဖက်တွေကိုဒီတိုင်းရောင်းနိုင်လည်းရှိတယ်။နောက်ပြီးွားရင်အလုသမားတွေအဲ့ဒီကုံတွေကတခါပြန်မလုပ်လဲအလုသမားငှားပြီးတော့လက်ဖက်ကုံကျန်းတွေကိုဝယ်တယ်ကွာဝယ်ပြီးသူတို့ပါတော့ရုံကုံကြောပြန်ထုတ်တာလည်းရှိပါတယ်ပြီးတော့တောင်သူတွေလှုပ်ထားတဲ့ဒီလက်ဖက်ဆိုလက်ဖက်ချောက်တွေကိုလည်းတောင်သူတွေရှိရဝယ်ပါတယ်နော်အဲ့ဒါတွေအားလုံးကိုအိတ်ကြီးတွေနဲ့ပေါ့နော်ဒီကုံတွေပွဲသားတွေကထည့်ပြီးတော့မြို့ကြီးတွေယူသွားပြီးတော့မြို့ကြီးကပွဲရုံတွေမှာထည့်တယ်ဟိုရောင်းတာပေါ့ပွဲရုံတွေကိုရောင်းစားတယ်ပွဲရုံတွေကတစ်ဆင့်တစ်ခါပြန်ပါလက်ဖက်အကျန်းလက်ဖက်အနုလက်ဖက်အချိုးအချောက်စသဖြင့်ခွဲချမယ်မျိုးစုံခွဲပြီးတော့မြန်မာနိုင်ငံအနှံ့ကိုတင်ပို့တယ်တဲ့လက်ဖက်လုပ်ငန်းတစ်နှစ်လုံးငွေရတဲ့အလုပ်ဖြစ်တယ်လက်ဖက်ကဘာလက်ဖက်လုပ်ငန်းလုပ်တဲ့အခါမှာနော်သူ့လုံးဝမဲ့အဆင့်နေဖြစ်တဲ့မြေပြုပြင်တာတို့အကိုင်းဖြတ်တာတို့ဘောနော်လက်ဖက်ခူးတာတို့လက်ဖက်ဆိုလက်ဖက်ချောက်ပြုလုပ်တာတို့နော်အကိုင်းပြန်ဆက်တာတို့သိရမလားအဲ့လိုမျိုးပေါ့အဲ့ဒီဟာတွေထုတ်ပိုးပြင်ဆင်တာတို့ဒါတွေကသူ့ရဲ့လုပ်ငန်းစဉ်တွေပေါ့ဒီလုပ်ငန်းစဉ်တွေအပေါ်အများကြီးရှိသလိုလုပ်သားတွေလည်းအများကြီးလိုအပ်တယ်ဟုတ်တယ်မလားလုပ်ငန်းစဉ်တွေအများကြီးလုပ်ရတော့လောက်သားများပြန်လိုအပ်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ပင်လောင်းဒေသလူတွေကအလုပ်မရဘူးလားအလုပ်ရတာပေါ့ဟုတ်တယ်မလားအလုပ်ရကြတယ်အဲ့တော့အလုပ်လက်မဲ့မဖြစ်ဘူးအဲ့ဒီဒေသလူတွေကဒီလက်ဖက်ခင်းတွေမှာအလုပ်လုပ်တဲ့အတွက်ဝီမီသားစုဝင်ငွေတွေထောက်ပံ့နိုင်တယ်အဲ့တော့ဒေသပွင့်ပြိုးရေးအတွက်လည်းဒီလက်ဖက်လုပ်ငန်းအကျိုးရင်းဖြစ်တယ်လက်ဖက်ကိုပေါ့နော်မီယိုဖလာနီးတိုင်းမဟုတ်ပဲဒီခင်မီကရိယာတွေနဲ့စိုက်ဖြိုးဆိုင်ဖြိုးခင်မီတွေရောအသုံးပြုပြီးတော့ဆိုင်ဖြိုးကြမယ်ထုတ်ပိုးကြမယ်ဆိုလို့ရှိရင်ဒီချေတို့ဒီလက်ဖက်လုပ်ငန်းကြီးကပိုပြီးကောင်းမွန်လာပြီးတော့မြန်မာနိုင်ငံအနှံ့နေမှာကဘာအနှံ့ကိုပါတင်ပို့ပြီးတော့ကဘာဈေးကွက်အထိပါတင်ပို့လာနိုင်လိမ့်မယ်တဲ့အဲ့ဒါကိုပြောထားတယ်အခုတောင်မှမြန်မာရဲ့လက်ဖက်ကပါလဲကဘာရဲ့ကဘာကိုတင်ပို့နိုင်ပါပြီတင်ပို့နိုင်ပါပြီเนาะအာအမေရိကမှာလည်းရှိတယ် USUK London အကုန်လုံးပေါ့နော်ဆွစ်ဇာလန်အကုန်လုံးမှာလက်ဖက်တွေရှိပါတယ်မြန်မာလက်ဖက်တွေရောက်နေပါပြီအခုနောက်ပိုင်းကတော့စီးပွားရေးတွေချဲ့ထွင်းနေတော့တင်ပို့နေကြပါပြီဟုတ်လားဒီချဲတို့အရင်တော့ဆိုရင်တော့မတင်ပို့နိုင်ပါသေးဘူးเนาะနောက်ပိုင်းခင်မီကရိယာတွေနဲ့ခင်မီစက်ပစ္စည်းတွေအတုံးပြမယ်ဆိုရင်ဒီချဲတို့ဒီလုပ်ငန်းတွေကပို့မို့တွင်ကျဲလာနိုင်ပါတယ်ဒါလေးကိုပြောထားတာပါဒီချဲကိုဒီနေ့ရဖပြသွားတဲ့စာလေးရှင်းပြသွားတဲ့စာလေးတွေကိုဖတ်လာပေးကြပါလို့ဒီချေကပြောချင်ပါတယ်။ပြောပြီးတော့ဒီချေတို့သင်ခန်းစာကိုအဆုံးတက်ပါမယ်။ Zoom class မှာမေးမယ်ဖြေမယ်။เนาะမေးဖြေလေးတွေလုပ်ကြပါမယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။